အခုဘုန်းကြီးပြောပြတာတွေကိုတိတိပြီးတော့တကယ်သိတယ်ထင်တယ်ပါလဲဆိုတာဟုတ်လားဘုန်းကြီးပြောပြတာတွေကြောင့်လည်းရှင်းနေတာနားထောင်လို့လည်းရှင်းနေပြီးတော့ကိုယ်တကယ်သိတယ်ရောင်းရောင်းဖြစ်နေတော့ဖြစ်ပါပါအမှန်တည်းကိုယ်ပိုင်အသိဖြစ်အောင်တို့ကကြိုးစားအားထုတ်ပါဦးပါနော်ကိုယ်ပိုင်အသိဖြစ်အောင်တော့ကျေးဇူးအားထုတ်ပါမယ်အခုကပြောပြလို့တည်ရဲ့ရှိနေတာပေါ့ဒါကြောင့်ကိုအမြင့်ကြီးတွေမှန်မှန်ပြီးပုံပြတော့ပြောပြရမယ်ကိုယ့်ရဲ့အလုပ်နဲ့ပြည်နေရလို့ပုံကိုင်ပုံနေအဲ့ဒါလေးကိုပဲပြောပြတယ်အမှန်ကတော့တွက်နည်းတွေတော်တော်များများပြောပြတာပေါ့နော်အဖြေလေးအများကြီးမပြောပြဒီဟာတွက်ရင်ဒီအဖြေတော့ထွက်မှာပဲဒီလောက်ပဲတွက်နည်းတွေအများကြီးပေးခါလေးပေါင်းစုံတွေ့အဖြေထွက်ပါလိမ့်မယ်ဆိုတဲ့သဘောပေါ့လေ။နော်ဘလို့ပဲတွေ့တွေ့ဘက်ကလာတာတွေ့နိုင်ရမယ်။အဖြေရတော့ထွက်ပြီးကအဖြေမှန်ထွက်ဖို့တွေ့နေတော့ပေးတာပါ။ဟုတ်လား။မတွေ့တာတွေ့တာတော့ကိုတောင်ပေါ့။ဟုတ်တယ်ပေါ့လား။မင်းကြီးကပြောခဲ့တယ်။သဘာဝလက္ခဏာလည်းမနက်ကပြောခဲ့တာ။သဘာဝလက္ခဏာရဲ့တင်္ကတလက္ခဏာရဲ့သာမညလက္ခဏာရဲ့ဆိုတဲ့လက္ခဏာရဲ့သုံးခုလက္ခဏာသုံးခုမှာအဲ့ဒါအာယုံကိုသိရမယ်လက္ခဏာနော်အာယုံကိုသိရမယ်လက္ခဏာဒီထဲမှာပါအရေးကြီးရလို့ပြောတယ်သဘာဝလက္ခဏာအရေးကြီးတယ်အဲ့တော့သဘာဝလက္ခဏာအရေးကြီးတာသဘာဝမြင်မှသင်္ကတထင်သည်သဘာဝမမြင်ပဲနဲ့သင်္ကတမထင်နိုင်ဘူးတဲ့နော်သင်္ကတထင်မှသာမညမြင်သည်သာမညဆိုကျုပ်နိုင်ရဲ့သဘောတွေပေါ့ဖြစ်ချင်းတက်ချင်းကသာမညပဲသာမညလက္ခဏာဆိုတာကဲပူရယ်ပူတာလည်းဖြစ်တယ်လည်းပြတ်တာပဲလို့ဆိုရတာပါနော်ပေါင်းတယ်ပေါင်းတာလည်းဖြစ်တယ်လည်းပြတ်တာပဲလေပင်ပင်ရဆိုရလည်းဖြစ်ပြီးပြတ်သွားတာပဲဒါပေမဲ့ဖြစ်ပြတ်မြင်ဖို့ကြတော့ဒီတိုင်းနင်းထိုင်နေတဲ့မြင်ပါလားဘုရားပြညာရောက်မှသာမြင်မှာပေါ့နော်ကဲဘယ်အာယုအလုံးဘယ်အာယုပဲဖြစ်ဖြစ်ဘာပဲတွေ့တွေ့စဉ်းစားတာပဲဖြစ်ဖြစ်ကြံစည်တာအကုန်လုံးဖြစ်ပြတ်ကြည့်ပဲအပေါ်မှာနာမည်တက်ထားတာတွေအကုန်လုံးဖယ်လိုက်ပူတယ်အေးတယ်ပေါင်းတယ်ပင်ရဝင်တယ်ထွက်တယ်အကုန်လုံးဖယ်လိုက်ဘယ်အောက်မှာရောက်သွားဖြစ်ဖြစ်ဆိုတာတပုံစံနဲ့တူမသွားဘူးလားအားလုံးတူတူပဲဖြစ်သွားလို့သူ့ကိုတာမညလက္ခဏာလို့ခေါ်တယ်တာမညဆိုတူသွားတာနော်ပုံတူတူပဲရုပ်ရှုတော့လည်းရုပ်တည်ဖြစ်ဖြစ်နာမ်ရှုတော့လည်းနာမ်တည်ဖြစ်ဖြစ်ဆိုအကုန်လုံးနောက်ပိုင်းကျတော့အကုန်လုံးရှုသမျှဟာဘာလေးကြီးဖြစ်ဖြစ်ဖြစ်ဒီဒီဖြစ်နောက်ပိုင်းနောက်ပိုင်းမှာဉာဏ်ရင်လာမှာပေါ့ခုနေထိုင်နေအကုန်လုံးဖြစ်ပြလို့လို့ရပါပါ။မရပါဘူး။ရုံမှန်းနံမှန်းတော့မသိသေးဘူးဖြစ်ပြကတွေ့ကြတော့မဖြစ်ဘူးနော်။သဘောပေါက်တယ်မဟုတ်လား။တချို့ကရုံနံနံမှသတဲ့ကိုယ်ကသဘောမပေါက်ဘူးဖြစ်ပြမြင်နေလို့လည်းတွေ့တယ်။ကိုယ့်အကူအထင်ကြီးမှုနဲ့ရှော့ဖို့လိုတာပေါ့နော်။ဖြစ်ပြဆိုတဲ့ဟာလေးကိုဘယ်အားရှိရှိဖြစ်ပြနေထင်တာဆိုတာမညလက္ခဏာဖြစ်သွားတာ။တေဇောလို့ပြောကြရမလို့တော့ဖြစ်ပြပဲ။ဝါယောလို့ပြောကြရမလို့တော့ဖြစ်ပြပဲနော်ပထဝီလို့ပြောကြရမလို့တော့ဖြစ်ပြပဲဟုတ်လားတိရေလို့ပြောကြရမလို့တော့ဖြစ်ပြပဲစဉ်းစားတယ်ကျန်အကုန်လုံးပါလေကြည့်ပဲတိရေဖြစ်ပြတယ်မြင်တယ်ဖြစ်တယ်ပြတယ်ကြားတယ်ဖြစ်ပြပဲအကုန်လုံးဖြစ်ပြတယ်ဒီပဲဆိုတော့ကြာကြာလာတော့ဩတကယ်ကြတော့တို့ထင်နေတဲ့ဟာတွေကဘာမှလည်းမဟုတ်ဘူးအကုန်လုံးဖြစ်ပျက်နေကြီးပဲရှိတာပဲဖြစ်ပျက်ဖြစ်ပြီးပျက်နေတဲ့ဟာကိုငါတို့အကူအထာပြုမယ်ဆိုဖြစ်နိုင်ပါမလားဆိုရုပ်လည်းဖြစ်ပျက်ပဲနာမ်လည်းဖြစ်ပျက်ပဲဆိုတော့ဟာဒါမလို့ကျင်တော့ဘူးပေါ့အမှန်တိုင်းသိသွားတာနော်အမှန်တိုင်းမသိရင်တော့လို့ကျင်တာပေါ့လေဟုတ်တယ်မဟုတ်လားအမှန်တိုင်းသိသွားတော့လို့ကျင်လေလားမလို့ခြင်းကိုကိုယ်သတ်မဲ့လူတယောက်ကိုကိုယ်သတ်မဲ့မှမသိရင်တော့လူခြင်းလေးတာပေါ့နော်သတ်မဲ့လူကြီးလို့သိရင်လူခြင်းမှာတော့မလားမလို့ခြင်းတော့ဘူးအမှန်တိုင်းသိရင်မလို့ခြင်းတော့
တိယုံနာကိုလေအမှန်တိုင်းမသိလို့လိုချင်တယ်လိုချင်လို့နောက်ဘဝနောက်ဘဝတွေဖြစ်အောင်ကြိုးစားအားထုတ်ရင်လည်းကိုဖြစ်ချင်လို့ဖြစ်တဲ့ဘဝတွေကြီးဖြစ်နေတာပေါ့နော်ကိုလုံးယူထားလို့ရတဲ့ဘဝတွေကြီးဖြစ်နေတာပေါ့အဲ့ဒီတည်းလွဲချော်ပြီးတော့ငရေချလိုက်တိရစ္ဆာန်ဖြစ်လိုက်ဒီလိုတွေအမျိုးမျိုးပုံပုံဖြစ်ရဟုတ်လားအဲ့ဒါကြောင့်မို့အားလုံးကဘာတွေကြီးပဲလဲဖြစ်ဖြစ်တည်ကြီးပဲဖြစ်ဖြစ်မြင်နဲ့ဉာဏ်ရဖို့ဆိုတာလည်းလွယ်ပါမလားမလွယ်ဘူးဖြစ်ဖြစ်မြင်နဲ့ဉာဏ်ရဖို့မလွယ်ဘူးအဲ့တော့တေကတထေမသမညာဉာဏ်ဒီသမညာဉာဏ်မှဝိပဿနာဉာဏ်ဖြစ်တယ်ဝိပဿနာဉာဏ်အဲ့တော့အဲ့ဒီတော့မှဖြစ်တာဝိပဿနာဉာဏ်အစစ်ကလေနော်ဝိပဿနာဉာဏ်အစစ်ကဖြစ်ဖြစ်မြင်မှပဲဝိပဿနာဉာဏ်အစစ်ဖြစ်ပါအဲ့ဖြစ်ဖြစ်မြင်သွားပြီဆိုရင်ဒုက္ခဆိုတာဖြစ်ဖြစ်ရနေမယ်ပဲเนาะဖြစ်ပြီးပြည့်နေတော့ဆင်းရဲတယ်လေတိမမတည်ရဲဘူးဆိုတော့အနိစ္စပေါ့ဒုက္ခဆိုတာလည်းဖြစ်ဖြစ်ရနေမယ်ပဲအနိစ္စဆိုတာလည်းဖြစ်ဖြစ်ရနေမယ်ပဲအနတ္တကိုလိုခြင်းသလိုဖန်တီးလို့မရဘူးကိုယ်သဘောဘာမှမဖြစ်ဘူးဆိုတာလည်းဖြစ်ဖြစ်ပဲဖြစ်ဖြစ်ဆိုတာဟာလူရဲ့ဉာဏ်ပေါ်မှာမူတည်ပြီးတော့အနိစ္စဆိုတာလည်းဖြစ်တာလေဒုက္ခဆိုတာလည်းဖြစ်လာတယ်အနတ္တဆိုတာလည်းဉာဏ်မှာပေါ်လာတယ်ဘယ်ပေါ်မှာအခြေခံပြီးပေါ်လာတယ်ဖြစ်ဖြစ်ပေါ်မှာအခြေခံပြီးပေါ်လာတယ်အနိစ္စလက္ခဏာဆိုတာဖြစ်ဖြစ်ပဲနော်ဒုက္ခလက္ခဏာဆိုတာလည်းဖြစ်ဖြစ်ပဲအနတ္တလက္ခဏာလည်းဖြစ်ဖြစ်ပဲဖြစ်ဖြစ်မြင်ပြီဆိုဒီလက္ခဏာရေသုံးခုအညာထဲမှာထင်လာနေတာပေါ့နော်အဲ့တော့အနိစ္စလက္ခဏာဆိုတာအမှန်တရားပဲရုပ်တရားရဲ့လက္ခဏာတွေထဲမှာအမှန်တရားကအနိစ္စလက္ခဏာပဲရှိကြတယ်နောက်ဆုံးကြတော့ဒုက္ခလက္ခဏာတွေပဲရှိတယ်အနတ္တလက္ခဏာတွေပဲရှိတာငန်တရားလည်းလည်းပဲဒါပဲရှိတယ်အနိစ္စလက္ခဏာပဲရှိတယ်ဒါအမှန်တိုင်းမြင်သွားပြီဆိုဒီလိုမြင်သွားတာပေါ့နော်အနိစ္စဒုက္ခအနတ္တလက္ခဏာမြင်လေဆိုတာအဲ့ဒါကိုပြောတာပေါ့အဲ့ဒီလိုမြင်မြင်ပြီးကြာလာတော့အနိစ္စဉာဏ်ဒုက္ခဉာဏ်အနတ္တဉာဏ်ဆိုတာဉာဏ်လေးရောက်လာဉာဏ်လေးရောက်လာတဲ့အချိန်ကျမှကိုယ်ကတကယ်မြင်တယ်သိတယ်လို့ဖြစ်တာပေါ့နော်အခုတော့ကြာဘူးနာဝနဲ့အနိစ္စဒုက္ခအနတ္တသိတာတော့ပဲရှိသေးတာပေါ့လေဉာဏ်ကသိတဲ့အနိစ္စဒုက္ခအနတ္တမဖြစ်သေးဘူးနော်အဲ့ဒါတော့သိရတယ်သမညာဉာဏ်မှာဝိပဿနာဉာဏ်ဖြစ်တယ်အဲ့ဒီခါကျမှဝိပဿနာဉာဏ်ဖြစ်တယ်ပြန်ပြောပြမယ်နော်တဘာဝဉာဏ်မှာတင်ကတထင်တယ်တင်ကတထင်မှာသမညာဉာဏ်တယ်သမညာဉာဏ်မှာဝိပဿနာဉာဏ်ဖြစ်တယ်ဝိပဿနာဉာဏ်ဖြစ်မှာဝိပဿနာဉာဏ်ရှင်းတယ်နော်ရှင်းဖို့လည်းလိုသေးတာဟုတ်လားဝိပဿနာဉာဏ်ရှင်းမှာအရိယမဉာဏ်ပူဉာဏ်ဖြစ်ပြီးအရိယမဉာဏ်ပူဉာဏ်ဖြစ်မှနိဗ္ဗာန်မြင်သည်နိဗ္ဗာန်မြင်မှအပေဆင်းရဲမှလွတ်သည်တဲ့ဒါနေရာမှာပဲဒီအစဉ်တိုင်းတွားရမယ်တူရနော်ဆိုတော့အရေးအကြီးဆုံးခေါင်းထိပ်ကပါတဘာဝလက္ခဏာအဲ့ဒီတော့အရေးကြီးတဲ့တဘာဝလက္ခဏာကိုသိမြင်ဖို့ရန်အတွက်ကိုတူရတော့ဘယ်လိုရှိရမလဲဆိုမှဆင်းရဲတော့ဘုရားကြီးကပြောထားပြီးသားတာဖြစ်ခန့်ရှိမှတဘာဝမုတ်ချတိနိုင်ပြီဖြစ်ခန့်ရှိမှတဘာဝမုတ်ချတိနိုင်ပြီတဲ့နော်အဲ့တော့ဖြစ်ခန့်ရှိမှတဲ့တဘာဝကိုသွားခိုင်းလာခိုင်းစားခိုင်းထိခိုင်းနော်အကုန်လုံးစဉ်းစားခိုင်းတွေးတောခိုင်းကြံစည်ခိုင်းဖြစ်ခိုင်ရှုမှတဘာဝမုတ်ချတိနိုင်သည်လို့ဆရာတော်မြတ်ထားအဲ့တော့အခုတော့ဖြစ်ခိုင်ရှုခိုင်ရတာလေနော်အစပဲဖြစ်ခိုင်ရှုနိုင်ပြီဆိုရင်ဘာကိုတိနိုင်လဲပါတဘာဝကိုတဖြည်းဖြည်းတိလာနိုင်တယ်နော်အဲ့လိုရှုတဲ့အခါမှာတဲ့ရှုနည်းကျွမ်းကျင်ဖို့ဒီဘုံညာကုတိလုပ်တော့မယ်ကျွမ်းကျင်ပိုင်နိုင်ဖို့ဆရာတော်ကြီးမိတ်နဲ့အတွက်ဆရာတော်ကြီးရဲ့စာလေးဖတ်တော့ရှုနည်းမှန်တယ်ဆရာတော်ကြီးကကျွမ်းကျင်နေခြင်းအဲ့ဒါကျွမ်းကျင်ရင်ဉာဏ်နဲ့အလို့အလုပ်ပြီးတယ်တဲ့ဒါကြောင့်မို့အခုဒီပြောလို့ပြောနေရတော့ပေါ့နော်အ
ခုလည်းပဲ one byte မှာစိတ်ကစိုက်ထားတဲ့အခါမှာတဲ့ဆရာတော်ကြီးပြောတာစွမ်းအားနှစ်ခုအမြဲပါပဲစွမ်းအားပဲနှစ်ခုအမြဲပါနော်အဲ့တော့ဘောဟာတာတက်ပြီးတော့လည်းရှုမှတ်ရမယ်ဆရာတော်ကြီးရတယ်တချို့ဘောဟာတာမတက်ပဲနဲ့ရှုမှတ်တာလည်းရှိတာပေါ့နော်ဘောဟာတာမတက်ပဲနဲ့ရှုမှတ်တယ်ဆိုရင်ဒါကဉာဏ်ကြီးတဲ့လူတွေဖြစ်နိုင်ပါလေဘောဟာတာမတက်ဘူးဆိုရင်လည်းရတော့ရတာပေါ့ဘောနာတက်တယ်ဆိုရင်စိတ်မပြန့်လွင့်တော့ဘူးတဲ့ပြီးတော့မှကိုရှုတဲ့ရှုမှတ်ကိုလည်းပိုင်းခြားသိနိုင်တဲ့အကျိုးကျေးဇူးတွေရတယ်အလွယ်တကူလည်းပဲဖြစ်နိုင်တယ်ပေါ့နော်ဖောင်းနေပင်းနေထိုင်နေထိတယ်သိတယ်သွားတယ်လာတယ်စားတယ်ဒီလိုဘောဟာရလေးတက်တက်ပြီးတော့ရှုမှတ်တာဟာစိတ်အပြင်ထွက်တာလဲလာတာပေါ့ဘောဟာရမတက်ဘူးဆိုရင်စိတ်အပြင်ထွက်တာများတက်တယ်ဘောရမတတ်ပဲရှုလို့မရဘူးလားလို့ဆိုရင်တော့ရှုလို့ရတယ်။နိုင်နေရင်တော့ရှုနိုင်တာပေါ့နော်။ဉာဏ်ကြီးတဲ့ပုဂ္ဂိုလ်ရဲ့အရာပေါ့ဒါသာ။တာမပုဂ္ဂိုလ်တွေဆိုသိမှာပဲ။အဲဘောရလေးတက်တက်ပြီးတော့ရှုတာပို့ပြီးတော့ထိရောက်ပါလေတဲ့ဆရာတော်ကြီးတို့လည်းမဲ့နော်။အဲ့တော့အဲ့ဒီလိုရှုတဲ့အခါမှာမနေ့ကတုန်းကပြောထားတယ်လို့သူကစွမ်းအားနှစ်ခုပါရမယ်။စွမ်းအားပဲနှစ်ခုပါချိန်ထားရမယ်အားဆိုင်ရမယ်အဲ့ဒီမှာချိန်ရတယ်ဆိုတာတဲ့ထိပြီးတော့ပုတ်တိုက်သွားရတာမျိုးကိုဆိုလိုပါလေပုတ်တိုက်သွားသလိုဖြစ်အောင်ရွေရွေစူးတဲ့တဘာဝအားပါရမယ်စံတဘောပါရမှာပေါ့လေနော်ရွေစူးအားပါရမယ်ရောက်သွားအောင်လည်းတွန်းအားပေးရမယ်လုံနာဝရိယနဲ့တွန်းအားပေးရမယ်ရွေစူးအားပါရမယ်ချိန်ထားတဲ့အားပါရမယ်ဒီနှစ်ခုဒီစွမ်းအားနှစ်ခုပါရရွေစူးအားပါရအဲ့ဒါလေးကိုလည်းတိုင်းတာခုဖြစ်ပါတယ်နော်နောက်တစ်ခါဆရာတော်ကြီးအမေရှိထားတာကဘလောက်ပဲဆရာကမှာမာတဲ့ယောဂီကလည်းဘလောက်ပဲကျူးစားကျူးစားစကံကတော့အစပထမပိုင်းကတော့အစလည်းအာယုံရဲ့အစလည်းမပြီးသေးဘူးအလယ်လည်းကောင်းကောင်းပြီပြတတ်တာမရှိသေးပါဘူးတဲ့အဆုံးလည်းပဲမဖြစ်နိုင်သေးပါဘူးတဲ့တရက်တရက်လောက်နေလို့အာကောင်းလာတဲ့အခါမှာအလေပိုင်းလောက်ကဖြတ်ပြီးတော့တည်နေတတ်တယ်ဘလို့ပဲဖြစ်စေဆရာများကဒီထဲမှာစိတ်အားအပြည့်ရောက်စီခြင်းနဲ့ပရိယေတမျိုးဖြစ်ပေါ်လာတဲ့အာယုံပေါ်မှာအစအလေအဆုံးသုံးပိုင်းလုံးချုပ်မိတော့စူးစိုက်ပါဆိုပြီးနိပရိယေလုပ်ရပါတယ်ဟုတ်တယ်မနေ့ကပြောပြတာဟိုမရှင်းမှကြာလို့ပြန်ပြောတာတချို့ဘုရားကြီးတာဒီမှာအစအလေဆုံးမှတ်ပါမှတ်ပါလို့ပြောတာကြားမှုတယ်မဟုတ်လားတိအောင်ရှုရမယ်အစအလေဆုံးတိအောင်ရှုရမယ်ဆိုတာတဲ့ဒါနိပရိယလောကလာတာဖြစ်တယ်တဲ့အမှန်တော့တဲ့အဲ့ဒီအစအလေဆုံးကိုသိစေချင်တာမဟုတ်ပါဘူးတဲ့ကောင်းကောင်းမှတ်စေချင်တဲ့သဘောနဲ့ပြောတာပါနော်တခြားနားလည်အောင်လုပ်တော့ရှုမှတ်မှုအချိန်ကုန်ဒီဟာလည်းလည်းလွဲနေအချိန်ကုန်တာကိုသိစေချင်လို့တပတ်တမင်စူးစမ်းပြီးတော့ပြောပြတာ။ဒီအစအလေဆုံးသုံးပိုင်းလုံးချုပ်ပြီးအောင်စူးစိုက်ပါဆိုတာနိပယိရဲ့လက္ခဏာဖြစ်တယ်။အမှန်ကတော့အစအလေဆုံးကိုသိစေချင်တာမဟုတ်ဘူး။ကောင်းကောင်းမှတ်စေချင်တာဖြစ်တယ်။ရှုရမယ့်အာရုံလည်းမဟုတ်ပါဘူးတဲ့အစအလေဆုံးဆိုတာကြည့်နော်ရှုရမယ့်အာရုံလည်းမဟုတ်ဘူးတဲ့ရှုရမယ့်အာယုံကတော့ဖောင်းမှုမှတ်လို့ရှိရင်ဖောင်းတာဟာရှုရမယ့်အာယုံပဲပိတ်မှုမှတ်လို့ရှိရင်ပိတ်တာဟာရှုရမယ့်အာယုံပဲအဲ့ဒီလိုဖြစ်ခဲ့ကလေးတွေတိုက်ပြီးတော့ရှုတော့ဘာသိတယ်လဲလို့ဆိုတော့တောက်တင်လို့ရှာရွေ့သွားတဲ့ရုပ်တရားရှိတယ်ဝါရောအတိတ်ပါပဲတောက်မှတင်မှလုံမှတိတိသွားတာကအနန္တဘောပဲဒါ၄ခုသဘာဝလက္ခဏာလို့ခေါ်ပါလေအဲ့တော့ဖြစ်ခတ်ရှိမှသဘာဝမြင်တယ်ဆိုတဲ့နေရာမှာကိုပိုင်ပိုင်နိုင်နိုင်သိဖို့လေလိုတယ်တဲ့ယောဂီဟာစက္ကန့်နဲ့အရေးနဲ့အလုံးလုံးနေဖို့အရေးကြီးပြီးတော့အာယုံပေါ်ခိုက်စိတ်အားဆိုင်ကံလိုက်ဖောင်းမှုပေါ်ခိုက်စိတ်အားဆိုင်ကံလိုက်ပိမှုပေါ်ခိုက်စိတ်အားဆိုင်ကံလိုက်ကြွမှုပေါ်ခိုက်စိတ်အားဆိုင်ကံလိုက်လမ်းမှုပေါ်ခိုက်စိတ်အားဆိုင်ကံလိုက်ချမှုပေါ်ခိုက်
စိတ်အားဆိုင်ကလည်းပေါ်လို့ရအာယုန်တိုင်းပေါ်မှာချိန်ပြီးတော့အားဆိုင်ပြီးတော့ကတ်လိုက်ရပါမယ်ဒါကိုပြောချင်လို့တော့မချိန်ပဲနဲ့လည်းမလိုက်ရဘူးတဲ့အားမဆိုင်ပဲနဲ့လည်းမလိုက်ရဘူးတဲ့ဒီလိုပေါ့ပေါ့ဆက်ဆက်မလုပ်ရဘူးတဲ့အဲ့ဒီလိုလိုက်တဲ့အခါမှာခွာပြီးတော့မလိုက်ရဘူးဘုရားတရားပြောချင်လို့ဖတ်ပြတာမျက်ခြေမပြတ်ကပ်ပြီးတော့လိုက်နေရမယ်တဲ့နော်ရဲ့ချင်းမပြတ်ကပ်ပြီးတော့နိုင်နေရတာဒီယောဂီရဲ့အလုပ်ပဲဖြစ်ပါတယ်အဲ့ဒီအလုပ်လုပ်တဲ့အခါမှာနောက်မေးပါလိမ့်မယ်တဲ့မေးဖို့လိုလာတဲ့အခါမှာကမ္မထံပုံကျက်မေးတဲ့အခါမှာစိတ်ဆက်ငြင်းခိုင်ထိမိပိုင်မှတ်နိုင်မနိုင်ပြောလို့ဆိုပြီးတော့ဖောင်းတိုင်းပိန်တိုင်းပိန်တိုင်းပိန်တိုင်းစစ်စစ်ဆက်ဆက်ထိထိမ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 ိရရမှတ်နိုင်ပါသလားအမှန်နဲ့ဘုရားလို့မေးလိုက်တယ်စစ်ဆက်ငဲခိုင်ထိမိပိုင်မှန်နိုင်မနိုင်ပြောရှင်မတ်မှုတစ်ခုကိုတရားစစ်လို့မေးတဲ့အခါမှာတဲ့စစ်စစ်ဆက်ဆက်ငဲငဲခိုင်ခိုင်ထိထိမိမိပိုင်ပိုင်နဲ့နိုင်မှန်နိုင်ရလားလို့မေးပါလိမ့်မယ်မေးတဲ့အဲ့ဒါအရေးကြီးတာပေါ့အာယုန်တစ်ခုကိုဒါမေးပါလိမ့်မယ်ဆိုတာဒီလိုမှတ်ရမယ်လို့ပြောတာနော်ထိထိမိမိပိုင်ပိုင်နိုင်နိုင်စစ်စစ်ဆက်ဆက်ခိုင်ခိုင်ရဲ့ရဲ့ရှိမှတ်နိုင်ရတယ်တဲ့ဒါအလုတ်ရဲ့စွမ်းရည်အာထုတ်မှုရဲ့စွမ်းရည်ကိုမေးတာပါပဲကဲကိုယ့်ရဲ့အလုတ်ရဲ့စွမ်းရည်အာထုတ်မှုရဲ့စွမ်းရည်ကိုယ့်ကိုယ်ကိုဖြေလို့ရတယ်နော်အဲ့ဒီလိုရှိမှတ်နိုင်ပြီဆိုရင်ကိုယ်မှာစွမ်းရည်ရလာပြီလို့ဆိုရမှာပေါ့အများအပြားတော့မှတ်နိုင်တယ်လို့ဖြေလိုက်ဖြေကြတာများပါတယ်တဲ့မတ်နိုင်ပါကတည်တမြပြည့်ဝမှန်အောင်ပြောမတ်နိုင်ရဲ့ဆိုရင်ပေါ်လာတဲ့အာယုလဲကလိုက်တယ်စစ်စစ်စသက်ထိထိမိမိလဲမတ်နိုင်နေဆိုရင်ဘာတိတလဲဆိုတာကိုတော့ပြောနိုင်ရမယ်တဲ့ပြည့်ပြည့်ဝဝမမှန်ကန်ကန်ပြောနိုင်ရမယ်တဲ့အဲ့ဒီလိုပြောနိုင်မှသူခုနစစ်စစ်စသက်မြင်းမြဲခိုင်ခိုင်မှတ်ထားတယ်ဆိုတော့ပြောနိုင်ဖို့လိုပါတယ်တဲ့အဲ့ဒီလိုမပြောနိုင်ဘူးဆိုတာသူမှတ်ထားတာမဟုတ်ဘူးပေါ့နော်အဲ့ဒီလိုပြောတဲ့အခါမှာဗာမြင်သွားသလဲဖောင်းမှုမှတ်လိုက်တဲ့အခါမှာဗာမြင်သွားသလဲဗာသိသွားသလဲဝမ်းပိုက်ကိုမြင်သွားတာလားဝမ်းပိုက်ပေါ်မှာစိတ်ကကျသွားတာလားဖောင်းကိုက်ပင်ကိုက်အချင်းရပေါ်မှာစိတ်ကရောက်သွားတာလားဖောင်းမှပိန်မှတိတာလားဒီကျင်တောင့်သလားတင်းသလားလှုပ်သလားဆိုတာကိုအားထုတ်လို့တွေးကြည့်ရတဲ့ချက်တွေကိုတင်ပြဖို့ဖြစ်ပါလေစိတ်ကူးနဲ့တင်ပြလို့မရဘူးတဲ့ဆရာတွေကဒီယောဂီပြောတာတစ်ခွန်းတစ်ခွန်းလိုက်ပြောလိုက်ရင်သိပြီးတော့သိနိုင်ပါလေတဲ့စိတ်ကူးနဲ့ပြောတာလားတွေးလို့ပြောတာလားဆိုတာကိုဆရာတိုင်းသိပါလေတဲ့အဲ့ဒီလိုပြောလို့ရှင်ကိုတွေးတာပြောပါအထင်မှန်နဲ့မပြောပါနဲ့အထင်ဟန်တရားမဝင်ဘူးတဲ့မသိတာတွေအများကြီးရှိပါတယ်မမှန်နိုင်ကဖြစ်သမျှမှန်ရသိဖို့ပြောဖောင်းလို့ပြောမမှန်နိုင်ဘူးဆိုရင်စိတ်ထဲမှာစိတ်ဒီမှာမရှိလို့အခြားထွက်သွားရင်ထွက်တယ်ကိုယ်တည်းကမခံတာမှုတွေပေါ်ကိုစိတ်ကရောက်သွားရင်လည်းထွက်တဲ့စိတ်ကိုလိုက်မှတ်နိုင်သလားမမှတ်နိုင်ဘူးလားဒီစိတ်ကမှတ်ရင်ပါဖြစ်တယ်လေဆက်ပြီးထွက်သလားရက်သွားသလားကိုမှတ်မြဲအာရုံမှာပြန်လာသလားမခံတာမှုတစ်ခုခုပေါ်ရင်အဲ့ဒီမှတ်တာတိတိကျကျဆူဆူဆက်ဆက်မှတ်နိုင်ရလားရှုမှတ်တယ်ဆိုရင်ဘယ်လိုဖြစ်သွားသလဲဥပမာရားလာတယ်တူးပြီးရားလာသလားတန့်နေသလားပြေသွားသလားပျောက်သွားသလားလိလာချက်ပိတာရမယ်တဲ့အဲ့ဒါအနုပတနာကိုပြောရမှာပဲတဲ့ကဲဘလောက်ကောင်းတယ်လို့နော်အဲ့တော့ဒီကိုရှုတဲ့ရှုွက်တွေထဲမှာဒီအခြေအနေတွေနဲ့တူပါလို့ပို့လဲဆိုတော့လိလာသုံးသပ်ဖို့ဖြစ်တယ်ဒါတွေအခုပြောရတာကကိုရဲ့ရှုွက်ကိုအလုံးလုံးထားတယ်ညာဘလောက်ဖြစ်ဒီပုံမှာတရားတွေနဲ့အန်ကိုက်ဖြစ်တယ်ပေါ့မဖြစ်ဘူးဆိုရင်ကိုယ်လုံးလောက်တာမဟုတ်သေးဘူးလို့ပြောပါမယ်နော်စူးစမ်းရအောင်လို့ပြောပါတော့နောက်တစ်ခုပြောချင်တာလည်းရှိသေးတယ်အဲ့ဒါတော့ပြောချင်တာလည်းလို့ဆိုတော့ပဏ္ဍိတဉာဏ်မဆရာကြီးညာဆရာတို့ကယောဂီတွေပြည့်ကျုံကမ္မထဆရာရှောက်ကြတဲ့ခံမှာထိုင်မှစဉ်ပြန်လည်အားလုံးဖြစ်တဲ့ဝမ်းပိုက်ရဲ့ဖောင်းမှုပဲကိုမတ်ဖို့တိပုံကြီးချက်ချက်နဲ့စစ်စစ်ဆက်ဆက်ကျုပ်တက်စီနေပါလေ။ဘောင်းနာပညာကိုဘုရားလိုအပ်လို့ပြောပြောနေတာเนาะဒီတရားအချက်တွေ
တစ်ချက်ပြီးတစ်ချက်လိုအပ်တာလေးတွေပြောပြတာပိဏာကိုတရားတော်ဆင်းဆင်းဆက်ဆက်ကဲ့လိုက်ပြီးမှတ်နိုင်တာဉာဏ်နဲ့စိတ်ရွံ့လာတယ်ငါချက်လာတယ်ကြားလာတယ်စတဲ့အားလုံးကိုလည်းကောင်းကောင်းကြည့်မှတ်နိုင်တာပဲတောင်းချက်သူကဉာဏ်နဲ့ဟာတွေရှုမှတ်နိုင်ဖို့ဆိုရင်ပေါ့ဒီမှာကြည့်ဒီဖောင်းတာပိဏာကိုတဲ့တရားတော်ဆင်းဆင်းဆက်ဆက်ကဲ့လိုက်ပြီးရှုမှတ်နိုင်တာပြီးဆိုရင်တဲ့ကြံတဲ့စိတ်ဝိညာဉ်တွေညာချက်လာတယ်ကြားလာတယ်စတဲ့အာယုံတိုင်းကိုကောင်းကောင်းကြည့်ရှုမှတ်နေလာတာပါပဲဆိုတော့ပင်နေအာယုံအရေးကြီးတယ်လို့ပြောတာပေါ့နော်ပင်နေအာယုံမှနိုင်ကြံတဲ့အာယုံတွေမှနိုင်တယ်ရှိတာမရှိဘူးလေဘောင်းတာပင်နေနဲ့ပတ်သက်ပြီးဘောင်းတာပင်နေရောမှတ်တယ်ဗျာလို့ပြောပြီးတော့မှအခြားအာယုံတွေအကြောင်းဆက်ပြောကြတာလားလေဘောင်းတာပင်နေနဲ့ပတ်သက်ပြီးမှတ်တာလို့ပြောပြီးသိတာကြတယ်ပြောဘူး။ဘောင်းနာပင်နေကိုသိစိတ်သိနိုင်တာနဲ့ချားအာရုံတွေကိုလည်းသိစိတ်သိနိုင်တာပါပဲ။ကဲအကျိုးကျေးဇူးလေးပြောပြရမယ်။တစ်ခုသိရင်ကျန်တဲ့အာရုံသိတာဘောင်းအာရုံအောက်အာရုံဆိုတဲ့နာမည်တစ်ခုလည်းနဲ့ပြောလိုက်ရင်အကုန်လုံးကအာရုံပဲသိချင်တယ်ပဲ။ဒီလိုပုံစံနဲ့ဓာရီလေးသိရမှာပဲ။နော်နောက်ဆုံးတော့ဖြစ်ထန်တဲ့ပြဿနာကိုပဲကောင်းဆိုင်သွားမှာဟုတ်နော်တော်တော်များများအာရုံတိုင်းမှာဒီသဘောတွေရှိတာဆိုတော့တစ်ခုသိရင်ဉာဏ်နဲ့ဟာတယ်သိနိုင်လားသိနိုင်တယ်ဒါကြောင့်ဖောင်းတာပြန်ရမှာကိုသိဖို့ဒီလိုအသေးစိတ်စစ်စစ်ဆက်ဆက်ကြောတက်ဖို့လိုပါလေအသေးစိတ်စစ်စစ်ဆက်ဆက်ကြောတက်ဖို့လိုတယ်ပေါ်လာရှိတာသိနေတာသုံးဖြာရည်ကြီးတယ်အချက်သုံးချထင်ရှားစွာတေချာစုနာစေနာပြောနိုင်ရမယ်။အာယတကုပေါ်လာတာသိရမယ်။ပြီးတော့ရှုလာတဲ့သိရမယ်။ရှုပြီးသိရမယ်လေ။သုံးမျိုးသိရမယ်။နောက်တစ်ခုဒီနေရာမှာဘုရားဒါလေးလည်းပြောချင်တယ်ထားပါတော့နော်။ဘောင်းနာပင်နာကိုဆက်ဆက်ရမ်းတဲ့အခါဘယ်လောက်ကြာကြာများမှတ်နိုင်လဲလို့မေးတဲ့အခါအရှုရောဒီကကနာမည်ဆက်တဲ့စိတ်မတွေ့ပဲရှိမှနိုင်ပါလေဗျာလို့သူတို့ပြောတယ်။အဲဒီတော့နာမည်ဆက်တဲ့ရှိမှနိုင်ကောင်းပါလေဒါပေမဲ့စိတ်ကထင်ရထက်ပါလေ။နာမည်ဆက်တဲ့ရှိမှနိုင်လေဆိုရင်တမတဲ့မှာတစ်စက္ကန့်လုံးနဲ့တွေ့လို့ရှိတယ်။တမတဲ့ကိုတမတဲ့မှာရှိမှမအချိန်ပေါင်းလာတာ60နာမည်ဆိုတော့300နော်ရှုမှန်မှုအချိန်ပေါင်းပါရစေ300အဲ့ဒီလိုရှုမှန်မှုအချိန်ပေါင်း300ရတဲ့အခါမှာတဲ့ဆရာကြီးကပထမရှုမှန်မှုနဲ့ရှုမှန်မှုမှာတည်ရတဲ့ဒုတိယရှုမှန်မှုမှာတည်ရဘယ်လိုกว่าချားတယ်လဲမြေဒုတိယရှုမှန်မှုနဲ့တတိယရှုမှန်မှုရဲ့ပေါ့ဘယ်လိုกว่าချားတယ်လဲတတိယရှုမှန်မှုရဲ့စတုတ္ထရှိမှမဟုတ်ဘလို့ بوا ချမ်းတယ်လို့မေးတဲ့အခါမှာယောဂီအများဆုံးကမဖြေနိုင်ပဲဖြစ်တော့ပါလေ။ဒါလေးကိုပုံပြပြောပြရအောင်နော်။ကေကုရှိမှပြီးဟုတ်တယ်။မှန်တယ်။ရှိမှတဏ္ဍာနာဖြစ်ဆိုရင်ခုနကပဏ္ဏနဲ့ရှိမှလည်းပြောနေတယ်ဆိုဟုတ်ပြီ။တန်ဆာကြီးခုနဆရာကြီးပြောလို့ရှိရရှိမှမှုနဲ့နောက်ဒုတိယရှိမှမှာဘလို့ بوا လို့အဲ့ဒီလိုဆိုတော့ပြောချင်ရှင်းတဲ့နယ်နောက်တဲ့နယ်ကိုအချင်းကြီးပေါ့နော်မနေ့ပြန်တဲ့ဒီနေ့ချင်းကြီးရဟုတ်လားပြီးခဲ့တဲ့နယ်ကရှင်းမှတ်တယ်အခုရှင်းမှတ်တယ်ဘလို့กว่าလဲအတိတ်ဘလို့တိုးတာရော့တာနိုင်တိုင်းနိုင်တိုင်းတင်းနေရှောက်တယ်မနေ့ကစင်းနေကပ္ပံနဲ့ဒီနေ့စင်းနေကပ္ပံဘလို့กว่าလဲစင်းနေရှင်းမှတ်တိုင်းမှာဘလို့กว่าလဲအကျန်နဲ့အထွေထွေစီအသေးစိတ်မှတ်တယ်မှာဘလို့ بوا တယ်စောစားရှိမှတ်တဲ့အချိန်မှာဘလို့ بوا တယ်မနေ့ကစောစားတယ်ဒီနေ့လည်းစောစားစောစားတော့အမှတ်တွေတိုးတိုးလာရှိမှတ်နေလားမတိုးဘဲနဲ့စောစားရင်းနဲ့ဒီလိုအမှတ်တွေကျဲနေလားကိုယ့်ကိုသိလို့ရတယ်တဖြည်းဖြည်းနဲ့ပထမပိုင်းမှာတော့ကျဲနေတယ်တဖြည်းဖြည်းအမှတ်ကရှိမှတ်မှာစိတ်လာတာပေါ့နော်ရေချိုးတဲ့အခါတော့အမှတ်လွတ်နေသေးသလားမလွတ်ဘူးလားနော်မင်းတို့ရေချိုးတာနဲ့ဒီနေ့ရေချိုးတဲ့အခါမှာရှုမှတ်မှုကဘယ်လောက်ရှိလဲဘယ်လိုတေးစိတ်ကြတယ်ဒါသိရတယ်။ဒ
အိမ်ကတက်တဲ့အခါမှာရှုမှတ်မှုကဘယ်လိုရှိလဲမရှုမှတ်မှုပဲတက်မိကလားရှုမှတ်မိကလားရှုမှတ်တဲ့အခါမှာအိမ်ကတက်ရင်းနဲ့မမြင်ရတဲ့ဖြစ်လေသူကအိမ်ကတက်တယ်ဆိုနေနဲ့တက်တာဆိုသူကနော်သမင်းစားတဲ့နေနဲ့စားတာဟုတ်ရေချိုးတာနဲ့နေနဲ့ရေချိုးနေတာလေအဲ့လိုအသေးစိတ်ကကိုယ့်ကိုပြန်ပြီးတော့ရှုမှတ်မှုကိုပြန်ပြီးတော့မှဘလို့ွာချားတယ်ဘလို့တိုးတက်တယ်ဘလို့ဆွတ်တယ်ညအိယာဝင်တဲ့အခါမှာကိုယ့်ရဲ့ရှိမှတ်မှုဟာညအိယာဝင်တဲ့ဝင်လိုက်တဲ့အိယာဝင်လိုက်တဲ့ရှိမှတ်မှုပါမပါနော်ရှိမှတ်မှုကတစ်ခါလဲပါပြီးကျော်သွားသလားမပါဘဲနဲ့ဟိုတွေးဒီတွေးဟိုတိတ်ဒီလေးဒီအိတ်တာလားရှိမှတ်မှုဒီရှိမှတ်မှုနဲ့အိတ်တာလားအဲ့တော့ရှိမှတ်မှုနဲ့မအိတ်ဘူးတဏ္ဍူပုံတယ်လေလူလူပဲနေသေးတယ်ဆိုတော့ယောဂီအသက်တည်နေရောအိတ်တဲ့ချိန်ပါနော်မနေ့မိုးလင်းလာရောမိုးလင်းလာတာနဲ့အတိအတူပြီးတော့မှနိုးလာတာနဲ့ရှုမှတ်မှုပါလားမပါဘူးလားနော်ရှုမှတ်မှုနဲ့အိယာထားလားမထားဘူးလားဓမ္မဘောရင်အိယာထားတဲ့ခါမှာလေးလံနေသလားခိုင်မိုင်းနေသလားပြင်းကြီးနေသလားပေါ့ညရိကတရားရှုမှတ်မှုနဲ့အိတ်တဲ့ပုဂ္ဂိုလ်ကအဲ့မိုးလင်းတဲ့အခါမှာချီချီလေးနဲ့ရှိတယ်။ဟိုတဏ္ဏမောဟနဲ့အိတ်တဲ့ပုံကိုယ်လေးလိုမျိုးထိုင်တိုင်းမိုက်မိုက်မဖြစ်ဘူး။လေးလေးလည်းလည်းမဖြစ်ဘူး။ထားပေမဲ့စိတ်ကပုံပြီးတော့ကြည်နေသွား။အားပြည့်သွားတာ။နော်။အဲ့တရားရှိမှမှုနဲ့အိတ်တဲ့ပုံကအိယာထိုင်ကြည့်ပြီးတော့သိကောင်းတာ။တရားရှိမှမှုအမတန်ကောင်းတာကွာ။အဲ့လိုရှိတယ်။ကိုယ်ကညအိတ်ကလေးကမရှုမှတ်ဘူးဒီလိုပဲတော်ကြီးရောနေဟိုတွေးဒီတွေးဟိုလိမ့်ဒီလိမ့်အဲ့ဒီလိုပဲအိတ်နေမယ်ဆိုရင်တော့ဘနဲ့မိုးလင်းလာတဲ့အခါကျတော့မထခြင်းစိတ်ကလေလေးလံပြီးတော့ထိုင်းမိုင်းပြီးတော့ပြင်းလို့လို့ဘာလို့လို့အဲ့လိုကြီးဖြစ်တယ်အိတ်ရလည်းဘဝတော့ပိုဆိုးတာပေါ့အဲ့တော့အိတ်ကြီးဝတာမဝတာတဲ့ရှုမှတ်မှုနဲ့ဆိုရင်ကိုယ်ရှိမှန်စိတ်ကိုအေးအေးထားဖို့လိုတယ်အိတ်တဲ့ခါအဲမအိတ်ပြောမှာကြောက်တဲ့စိုးရိမ်စိတ်တွေကပို့ပြီးတော့မအိတ်ပြောပဲဖြစ်တတ်တယ်ပေါ့နော်ဒါအိတ်ပြောသည်ဖြစ်စေမပြောသည်ဖြစ်စေရှုမှတ်မှုအဓိကပဲဟုတ်လားဟိုရှင်သာရိပုတ္တရာရှင်မောကလည်းနှစ်ပေါင်း30ကမအိတ်ဘူးပဲလေဦးဝတရတတိလေးပဲပါဖြစ်တယ်နော်အိတ်ဖို့မအိတ်ဖို့အရေးကြီးသလားရှုမှတ်မှုကအရေးကြီးသလားအဲ့ဒီဒါအရေးကြီးတာပဲရှုမှတ်ရင်းနဲ့ပြည့်စုံတော့ပြည့်စုံပါစေပေါ့နော်အဓိကကရှုမှတ်မှုနဲ့အိတ်နိုင်ဖို့အရေးကြီးတယ်အဲ့တော့ရှုမှတ်မှုနဲ့အိတ်ရင်အိတ်ပြောရင်းနဲ့ကုသိုလ်ဖြစ်တာတော့နော်အဲ့တော့ဒုက္ခကုသိုလ်ဆီတခါလဲဆက်ဆက်သွားတာပေါ့အဲ့တော့အိတ်ပြောရင်းနဲ့ကုသိုလ်မဖြစ်တော့ထင်ဟုတ်ဘူးကုသိုလ်အရှိန်ကြီးနဲ့အိတ်ကလေးထည့်ထားလိုက်တယ်မနဲ့မိုးနေတော့လည်းအလိုလိုရှုမှတ်ပြီးသားဖြစ်တယ်ကျန်တော့ဖွင့်လိုက်တာလေကိုယ်စိတ်ကတိတ်ရှုရမယ်ဟိုရှုမှတ်ရမယ်ဆိုတိတ်ဟာတတိလုံးလုံးလို့ဖြစ်ဘူးအတိရအော်တိုမက်တစ်သွားလို့ပဲတော်တော်မှတ်နေရတာလေစက်တိုက်တော်ရှုမှတ်မှာအိပ်ကျော်ပါလေအိပ်ကျော်နဲ့ရှုမှတ်တဲ့အခါမှာကာယဝိညာဉ်ထက်ရှုရှုရှုနဲ့အိပ်ကျော်ပါလေအချက်တရားတော့မှာတရားတော့မှာအိပ်ကျော်ပါလေမနဲ့မိုးလင်းလာတယ်ဆိုတော့တရားတရားနဲ့တရားနဲ့ဒီလိုဆက်မှတ်ဆက်သွားတယ်ကွာမအိပ်ပြောပြင်းနဲ့အိပ်ပြောပြီးတော့လုံးလာတယ်တစ်ဆက်တည်းဖြစ်သွားတယ်ကြားထဲမှာမလက်တော့ဘူးเนาะတရားရှုမှတ်မှုတရားနဲ့အိပ်ပြောပါရင်လို့တော့တရားတက်တန်ဖြစ်တာတန်ရတက်ကပြန်စားပြမလို့တော့ပိုလေးကြည့်တယ်ပိုလေးအားကောင်းတယ်သူတရားနဲ့ခန္ဓာကိုယ်ရဲ့ပြန်မှမဟုတ်အနာယူထားပြီးဖြစ်တယ်မနဲ့ကြားလို့အားထုတ်တဲ့အခါအရန်ကောင်းပိုပြီးတော့အားရှိပုံပြီးတော့မှစိတ်ကကြည်နေပေါ့နော်ဒါအရေးကြီးတယ်ဒါကြောင့်မို့တရားအားထုတ်တယ်ဆိုတာကိုယ့်ရဲ့ရှိမှတ်မှုကဒီလိုလေပတ်နေတယ်ဆိုမပြတ်မှန်းတော့ဘူးတော့ပြတ်မှန်းမဲ့ခြင်းတယ်တော့အစပိုင်းတော့ပြတ်မှန်းတာပေါ့နော်ဒီကလုပ်ငန်းကျွေးတယ်လည်းမပြတ်မှန်းတော့တော့သူလည်းတော့သူအီးပြီးတော့ပို့ပြီးတော့မှစိတ်ကအေးချမ်းလာတယ်ပို့ပြီးတော့တက်တာလာတယ်ဘာလို့လဲဆိုကိုယ်လုပ်တဲ့လှရှမ်းမှုကလည်းများကိလေသာနဲ့လောက်တာမဟုတ်တော့ဘူးဆိုတော့ပြမန်းမှုမပါတော့လေလူတွေပြမန်းနေတာကိလေသာကြောင့်ပြမန်းနေတာဘုရားအားထုတ်တယ်လေပြမန်းနေတာမလို့နိုင်မှကြောက်လို့လုံးလုံးမရလို့စသည်ဖြင့်နောက်တော့မလို့ချင်တဲ့စိတ်နဲ့ဒုက္ခချင်တဲ့စိတ်နဲ့ဒီလိုပေါ့နော်အ
အဲ့ဒါကြောင့်မို့လှုပ်ချင်ချင်မလှုပ်ချင်ချင်လိုရမယ်။တမန်တော်ဆရာကပြောအမေရိကန်ကတို့တရားပြဆရာမလို့ပြောစီတာတရားအထက်တော့သူကစိတ်ပြတ်သားနေတော့တရားမလှုပ်ချင်ဘူးပေါ့မထိုင်ဘူး။ဒါပေမဲ့အချိန်တန်းလို့လည်းဓမ္မရေလားသူစီကံနေသူဆို။နတ်ဆရာတော်မင်းနဲ့ဓမ္မရေလားတော့မလားဆိုဘုရား။ဟုတ်တယ်။ဒါပေမဲ့လာတော့လည်းရောက်လာတာဟုတ်တယ်လာတော့လည်းရပါတယ်ဒါကြောင့်စိတ်ပါပါမပါပါရှုမှတ်နေကိုရည်ကြည့်ရတယ်ရှုမှတ်နေရှေ့တိုးတိုးနေတာပေါ့နော်တော်စိတ်မပါတဲ့အခါမရှိမှာပေါ့ဒီအမြဲတမ်းစိတ်ပါတယ်ပဲလေပါတယ်နော်ဒါပေမဲ့တရားတရားဖြစ်ပေါ်လာလို့ဆိုအမြဲစိတ်ပါတယ်ပြင်းနေလို့တော့မရှိဘူးတရားရှုမှတ်ရမှာအမြဲတမ်းပဲကြွားတယ်အမြဲတမ်းရှုမှတ်ခြင်းနဲ့မပြင်းတော့ဒါလို့ရှိမပြင်းတော့အဲ့ဒါစိတ်ပါပါမပါပါရှုမှတ်နေတယ်နော်အတင်းစိတ်ကပုဂ္ဂိုလ်ကိုတွန်းတင်ပြီးရှုမှတ်နေတယ်ဆိုအမှတ်တိုးနေရင်တော့သွားနေတာပဲတက်တယ်တိုးတက်နေတာပဲနော်ရှေ့တက်နေတာပဲလို့ရှုမှတ်ရက်နေတယ်ဆိုတော့အကျိုးအမြတ်ရှိတော့ပေါ့ဒါကြောင့်မို့ပြင်းလဲလဲပါတော့မယ်ရှုမှတ်မပြင်းလဲလဲရှုမှတ်ပျော်လဲလဲရှင်မမပြောလဲပဲရှင်မရပဲတရားတက်လဲပဲရှင်မမတက်လဲပဲရှင်မကြာတော့တက်လာကြာတော့ပြောလာလို့ပဲเนาะအဲ့တော့စိတ်ကအဲ့ဒါကိုအလိုက်နေရှင်မမှုတွေနံပါတ်1ထားဘလို့ချင်းနေမျိုးမှပဲဖြစ်ဖြစ်ရှင်မမှုနဲ့လည်းနေတယ်ဘုန်းကြီးဒီမနေ့ချင်းလိုက်ပြဖက်ယောဂီတို့တော်များများစွန့်စားပြီးတဲ့အချိန်အတိတ်တော်တော်တက်တယ်ဝင်လာထွက်တာအဆောင်လေးဝင်လာထွက်တာပြန်ဝင်လာတယ်ထွက်တာကိုကြည့်ချင်းအောင်ရှုမှတ်မှုတွေမပါကြလို့ဒီရက်ပိုင်းကမှလွတ်နေပေါ့ညံ့ညံ့ညံ့သွားတာရှိတယ်နော်ဟိုရှုမှတ်မှုနဲ့ညံ့ညံ့သွားတယ်ဒီနေ့သွားတယ်ဆိုရှုမှတ်မှုနဲ့သွားတယ်ညံ့ညံ့သွားနေလည်းရှိပါကြည့်ရင်တော့သိကြတယ်ဒါပေမဲ့ဒီနေ့လိုက်ပြီးတော့တည်တည်ချာချာခင်းခတ်ခြင်းတယ်အဆောင်လေးဝင်သွားတာထွက်လာတာကိုယ်ဘုန်းကြီးချင်းဟောတော်တော်များများဟာရှုမှတ်ဖို့မနိုင်နိုင်သေးဘူးပဲဒီဒီဓမ္မရှင်ရဲ့ဝင်လာတာဓမ္မရှင်ရဲ့ပြန်ထွက်သွားတာဘုန်းကြီးချင်းမနိုင်နိုင်သေးဘူးအဖတ်ပါပါများတယ်ပြတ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 ်များတယ်เนาะစွန်းသားကြောင့်ဝင်လာထိုင်ပုံပေါ်ထိုင်လာကြည့်နေကိုနေ့စဉ်ဒီထိုင်ပုံပေါ်မှာထိုင်နေတာတောင်ကြီးမြောက်ကြီးကိုကြည့်ကြရမလို့လေဟုတ်တယ်ပေါ့လားတောင်ကြီးမြောက်ကြီးကြည့်ကြရမလို့ကိုရှိမမုန်နေလဲကိုယ့်ကိုယ်ဒီလိုလေးဖြည်းဖြည်းမှမှလေးထိုင်အဲစွန်းသားကြောင့်မှလည်းရှိမမုန်အားနေတယ်ပေါ့အားနေတယ်ဆိုဓာရီဟာပြုတ်ပြင်ဖို့လိုလားမလိုလားပြုတ်ပြင်မှာကိုယ့်အချိုးကျေးဇူးအတွက်ပဲเนาะပြင်မှန်းတာလည်းမဟုတ်ပဲねတအားလုံးမပြင်မှန်းပါဘူးစီဝါရှာတော့လည်းတော့ပြင်မှန်းပါဘူးเนาะစီဝါရှာတယ်ကိုမရှောင်ဘိုးရမရှောင်ຫນွေမိုးဆောင်ကိုလောက်ရတာပေါ့ကဒီတဘောစားလို့ဒီခန္ဓာကိုတွေ့တွေ့လိုက်ရတာအပြင်ပဲမမဒါဆယ်ရက်ကလေးပဲနောက်ဘုဒ္ဓအကျိုးမှအဲ့တော့မဟုတ်ကို့အတွက်လောက်ရတယ်ကို့အတွက်လောက်ရတယ်ဆိုတော့အဲ့ဒါလေးတွေကလိုက်လာတာပေါ့ဘုန်းကြီးကတော့အားမရဖြစ်တယ်လိုက်ကြည့်ကြည့်ရတဲ့အခါကျတော့သွားလာလာနေတဲ့အထက်မှာအမှတ်မပါပဲနဲ့လွတ်လွတ်စေသွားသွားနေတွေ့နေရတယ်เนาะအမှုရာရအစသိပြီးတော့ခံမကြဘူးအဲ့ဒါကိုဆက်ပြီးတော့ကြိုးစားပါဦးပြုပြင်ပြုပြင်ပါဦးကိုယ့်ကိုယ်ကိုလည်းမြင့်တင်ပါဦးဟုတ်ကဲ့တဲ့နားစားတော့